ရဲတိုင်ငါကိုးစားတော့ဘုရားရှင်ဖြစ်တော်မူသည်ငါပြောဆိုပြီးအကယ်စစ်စစ်မုတ်စိုးဤကြော့ခွေးနဲ့၎င်းတေတတ်သောအနာနဲ့၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အမွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင့်သည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင့်ဤဒိုင်းခွားဖြစ်လိမ့်မည်ညခါဖြစ်တတ်သောဘေးကို၎င်းနေ့ချိန်၌ပြစ်သောမြားကို၎င်းမုံမိုက်ထဲမှလေသောကာလနာကို၎င်းမွတ်တဲ့အချိန်၌ဖြည့်စည်တတ်သောဥပကို၎င်းတင်းသည်မကြောက်ရသင်ဤနာမှာလူတစ်ထောင်သင်ဤလက်ရဘက်မှာလူတစ်တောင်လဲတော်လဲတင့်ကိုမထီမခတ်ရတင်းသည်ကိုမျက်စိနှီးကြည့်၍မတရားသောသူတို့၌ရောက်ရသောအဖြစ်ကိုမြင်ယုံမြတ်သာရှိလိမ့်မည်ထာဝရဘုရားသည်ငါကိုယ်လုံးများဖြစ်တော်မူ၏ဟုတင်းသည်ဆို၏အမြင့်ဆုံးသောဘုရား၌နေရာချသောကြောင့်တင်း၌မကောင်းသောအနိဋ္ဌာယုံမကတ်မရောက်တင်းနေရာသို့ဘေးဥပတ်မချင်းရ။သွားလေရရ၌တင်းကိုစောင့်ရှောက်စေခြင်းကကောင်းကင်တမန်တော်အားတင်းဖို့မာထားတော်မူသည်ဖြစ်၍တင်းဤခြေကိုကြောင်းနှင့်မထိမခိုက်စေခြင်းကသူတို့သည်တင်းကိုလက်နှင့်မဆာချပင်းကြလိမ့်မည်။တင်းသည်ချင်းသည့်နှင့်ငွေစိုးပေါ်မှကျော်သွား၍ချင်းသည့်ပြုံနှင့်ငကားတို့ကိုခြေဖြစ်နေလိမ့်မည်။သူသည်ငါ့ကိုချစ်သောကြောင့်သူကငါကင်းနှုံးမည်။ငါ၏နာမကိုတည်သောကြောင့်သူကငါချင်းမြောက်မည်သူသည်ငါ့ကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောတနေရောက်ရစေ၍ငါ၏ကလေးချင်းခြေဆုကိုသူအားပြမည်